မန္တလေးမြို့မှာစက်တင်ဘာလ22ရက်နေ့နံနက်ပိုင်း9ရင်းထင်းရဲတပ်ဖွဲ့ကစစ်ဆေးနေစဉ်စိုင်းကဲမောင်းနေသူတူကဓာတ်နဲ့ထိုးခဲ့လို့သေဆုံးခဲ့ရတယ်။ရင်းထင်းရဲတပ်သား တေဆုံးသူရဲ့မိသားစုဝင်တွေဆွေမျိုးမိတ်ဆွေတွေလိုက်ပါပို့ဆောင်ခဲ့ပါတယ်။တေဆုံးသူနဲ့ပတ်သက်ပြီးမန္တလေးတိုင်းဒေသကြီးရဲတပ်ဖွဲ့နဲ့ရင်းထင်းရဲတပ်ဖွဲ့တို့ကအမိတ်ကျညာစာထုတ်ပြန်တာတွေပြုလုပ်ခဲ့ပါတယ်။ရင်းထင်းရဲတပ်သား ကျော်စင်ဦးဟာစက်တင်ဘာ21ရက်နေ့နံနက်ပိုင်းကမန္တလေးမြို့အောင်မြေသာဆန်မြို့နယ်နမ်းမြို့ရုံကျုံးအရှိဘက်66လမ်းနဲ့19လမ်းထောင်မှာစစ်ဆေးနေစဉ်ရတနာဘုံတက္ကသိုလ်ကတတိယနှစ်စီးပွားရေးကျောင်းသားလှမျိုးထုံးကိုစစ်ဆေးခဲ့ပါတယ်။ အဲ့ဒီအတွက်ရဲတပ်သားကျော်စင်ဦးဟာနောက်ကျောညာဘက်လက်ပြင်မှာထရန်ရရှိခဲ့ပြီးမန္တလေးစစ်ရုံးကြီးကိုပို့ဆောင်စင်မှာတည်ဆုံးခဲ့ပါတယ်။အဲ့ဒီအတွက်ဖြစ်စင်မှာပါဝင်ခဲ့တဲ့ဆရာဝင်နဲ့တက္ကသိုလ်ကျောင်းသား2ကိုနှစ်ဦးကိုအောင်မြေသာဆန်မြို့နယ်အမှတ် 1ရဲစခန်းမှာပ�290မြင်းဆောင်2005ပြည့်မှုပုံမှ300မြင်းဆောင်130လေးနဲ့ဖမ်းဆီးအမှုဖွင့်အရေးယူဆောင်ရွက်ထားပါတယ်။ရဲတပ်
Tato Kayarajau, they song Dore, Yintain yet at that good Josin Hua, they song Jama, at the Nasa town net she be pippy, as you may out the dead the mean at the Ujan she gave away. Tigate, Septimala, Nayenigale, Yango mute than Lim Yunema, Tango get a dream machine yet, the year can dig away out pansies in, the year can dig a darn it, then let Kai Kerazau yet up where with Nauti so moot to sing let you water.